ီတစ်ခါခြေခြေမြင့်မြင့်နှစ်နှစ်ကာကချစ်တဲ့ကာလဘော်တေးရတဲ့ခန္ဓာမှာသူတို့မစွားကအစီရင်ခံပြီးဖြစ်တဲ့အတိုင်းရေဒီယိုပရိသတ်သေးဆွဲရောက်လျှောက်စောင့်ပြီးနားထောင်ခဲ့ရတဲ့ပရိသတ်အမတန်များတဲ့ကျွန်တော်တို့တော့ဆရာဦးမြတ်သိန်းကိုခေါ်ပါတယ်ဒေသရှင်ကိုမြတ်သိန်းရဲ့နောက်ထပ်လေးဘုတ်ကိုထပ်မံတက်ဆက်လိုက်ပါတယ်ဆရာဗမာဘာသာစကားဆိုင်ရာဗမာစာပေဆိုင်ရာသင်ကြားပြတတ်တဲ့တက္ကသိုလ်ဆရာတူဖြစ်တာနဲ့အညီပြည်ရင်းပြည်ပတွေမှာလှည့်လည်ပြီးတော့တာဝန်ယူဆောင်ရတာဖြစ်တဲ့အတွက်စင်မြင့်ပွဲများနဲ့အမတန်ဝေးပါတယ်ကျွန်တော်တို့ဂီတာသမားတွေပညာဖလှယ်တဲ့အနေနဲ့ပညာအတွေ့အကြုံတယောက်ကိုတယောက်ကုသတဲ့အနေနဲ့တစ်ဖက်တစ်ခါဆုံးလေးရှိကြတယ်သတင်းပတ်တွေမှာဆုံးကြတယ်ပေါ့လေပွဲတွေမှာလည်းအိမ်ဒီမှာပေါ့အသီးသီးအိမ်ဒီမှာဆုံးကြတဲ့ပွဲမှာလည်းတွေ့ရခဲ့ပါတယ်ခင်ဗျာအဲ့ဒီဆရာကူမြသိန်းရဲ့ဒီရေဒီယိုမှာပဲမပြတ်ကြားနေရတဲ့သူကြော်ကြားလာတဲ့သတင်းတွေကိုပထမတစ်ပွဲတုန်းကလေးပုတ်ပြီးခဲ့ပါပြီအခုဒုတိယတစ်ပွဲအနေနဲ့နောက်ထပ်လေးပုတ်တင်ဆက်ပေးလိုက်ပါတယ်အားရပါရနှက်စင်ကြည့်ပါလို့ဆရာခင်ဗျာဒီနေ့ကတော့ဆရာရဲ့ဒုတိယတစ်ပွဲပေါ့နော်ဆရာရဲ့ဒုတိယအယ်ဘမ်ပေါ့ဆရာရဲ့channel လေးပုတ်ကိုကျွန်တော်တို့တင်ဆက်ဖို့စီစဉ်ရှိပါတယ်ဆိုတော့ဆရာရဲ့ပထမဆုံးဒီဒုတိယတွင်မှာပထမဆုံးငယ်ချင်းဦးနှင့်တွေ့ဆုံခြင်းကိုတိစက်ပါမယ်ဆိုတော့ဒီသချင်းလေးနဲ့ပတ်သက်လို့ပေါ့လေနောက်လူတွေလည်းဘုဒ္ဓတာဖြစ်ဖွယ်ရဆရာနည်းနည်းတော့အမေ့ရှိပါလို့ငယ်ချင်းဦးနဲ့တွေ့ဆုံခြင်းသချင်းကိုကျွန်တော်က1965ခုနှစ်ဟုတ်ကဲ့အဲ့ဒီနှစ်ကတီဆိုအတန်တွင်ကတာဖြစ်ပါတယ်ဟုတ်ကဲ့အရေးတာကတော့တက္ကသိုလ်မောင်တင့်တွေပါကျွန်တော်တို့အကိုနသီးပေါ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဲ့တော့လွှင့်နဲ့ဒုတိယအဖွဲ့ကတော့ဂီတတေးတံဒုတိယအဖွဲ့။အော်စန္ဒယအောင်ကြီးရဲ့အဖွဲ့။ဟုတ်ကဲ့ခင်ဗျာ။အော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့။တီးတာကတော့စန္ဒယဘူကြီး။အော်ဟုတ်ကဲ့ဟုတ်ကဲ့။ဟောဒေါ်တင်တင်မြရဲ့မောင်ဟုတ်ကဲ့ခင်ဗျာ။အဲ့ဒီသချင်းလေးကနည်းနည်းပြောစရာလေးရှိတာကဟုတ်ကဲ့။မူလသချင်းတစ်ပုတ်ရှိတယ်ငယ်ချင်းဦးဆိုတာ။အော်ဆရာကိုရဲမင်းဆိုတာ။ဆရာငယ်ချင်းဦးသီးသီးပေါ့ဆရာ။ဟုတ်ကဲ့ငယ်ချင်းဦးကိုရဲမင်းဆိုတယ်။ဟုတ်ကဲ့ဆရာ။အဲ့ဒါကိုရဲမင်းဆိုပြီးတော့မှအဲ့ဒီရဲ့ဟောပေါ့အဖွင့်အပိတ်ကလေးပေါ့ဟုတ်ကဲ့အဲ့ဒါကိုငယ်ချင်းဦးနဲ့တွေ့ဆုံခြင်းဆိုပြီးတော့မှတက်ပါဩဆင်းပွားပေါ့ဆရာရေးတယ်ဟုတ်ကဲ့ပရပအောင်မြင်မှုကိုဒုတိယထပ်လိုက်တာပေါ့ဆရာဟုတ်ကဲ့ဆရာစာပေမှာလည်းရှိပါတယ်ဟုတ်ကဲ့ဟိုကဗျာတွေဘာတွေမှာဟိုဟုတ်ပါတယ်ဆရာဟုတ်ကဲ့ချွေရခေါ်ဒီလိုက်တော်မူခဲ့ဟုတ်ကဲ့နောက်တခါချွေရခေါ်ရလိုက်တော်မူလဲဩဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာအဲ့ဒီလိုဟုတ်ကဲ့ဆရာအဖွင့်အပိတ်ကလေးတွေရှိပါတယ်ဟုတ်ပါတယ်ဆရာတိဂီတာမှာလည်းအဲ့လိုအဖွင့်အပိတ်တခြင်းလေးတွေအဆက်ကလေးတွေရှိတတ်ပါတယ်ဩဟုတ်ကဲ့ဆရာတော့ကျွန်တော်ကအပိတ်အနေနဲ့ငယ်ချင်းဦးနဲ့တွေ့ဆုံခြင်းကိုပြန်ဆိုတာပါဩဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဒါပြင်ဆရာဆရာဆိုကြည့်ပါကျွန်တော်တိကြည့်မယ်ဆရာဟုတ်ကဲ့ခင်ဗျာငယ်ချင်းဦးနဲ့လွယ်ရသည်မကွယ်မမျော်လင့်ပါပဲပြန်လဲ၍တွေ့ဆုံရတော့ရင်အံ့ဩဝမ်းသာဝမ်းနေခြင်းဖြင့်နှောင့်နေသောအချိန်များကိုနှမျောရင်သာငယ်ချင်းဦးကလေးနဲ့တွေ့ဆုံမမေ့နိုင်အောင်ချစ်ခဲ့ပုံတွေရဲ့ခုမှတန်တာမှန်စတာကကြွယ်ပဲငယ်ချင်းဦးနဲ့တွေ့ရသည်မှကွယ်မမျောနေမှာပဲပြန်လဲ၍တွေ့ဆုံရတော့ရင်အံ့ဩဝမ်းသာဝမ်းနေခြင်းဖြင့်နှောင့်နေသောအချိန်များကိုနှမျောဟောရင်သာငယ်ချင်းဦးကလေးနဲ့တွေ့ဆုံမမေ့နိုင်အောင်ချစ်ခဲ့ပုံတွေရဲ့ခုမှတန်တာမှန်စတာကကြွယ်ဖျားသွားကြောင်းတဲ့အတူတူဘုရားမဆုံးခဲ့တဲ့ဤနေညာနဲ့ကိုရုဏဦးမြစ်တာလမ်းမှခွဲကရဲ့တယောက်တကပါတနေစီချဝေးပြီမဲ့လဲခွဲဝိညာဉ်ကလေးနာတုထံဝဲမောင်းငယ်ကြည့်ဦးမိဘူးယနေ့တိုင်ခွဲခိုးတော့အခါကားကားနဲ့ကြည်ဦးစွာပဲလက်ချင်းရှက်သွဲမပြုံးနိုင်ရလေပြီခွဲချစ်စရာစကားတွေကိုလည်းပြောကုန်တာတော့တယ်အရေးတူတေးတူဖေးကူတီးဆူလို့လေမဖြစ်ပါဤခွဲ
อสิทธิ์สุรเมียงากะขี้ชาบีมุเลยโหอสุราเยดีลูเบดามายูยิงกวยกูกูพี่ติงาตุถันบ้ามาพี่ถั่วยะลีเดอ๋อดีกะล้วนดุลูเงินจิเลล้วนชาลีดะล่ะไม่มีหวนมาเด ดาวเวสเวดกงตุปันเซลีรงโกโกมะมงดีจองโดนะเมยะเดอะติชีมิตามะเนเข็นดวยเดดุเยยาซีรวยเบลูโกติเซเมจิโกมะมีเดไนเนพะยาตวาจองเดดูดูคูซามะซงเนเด เนี่ยเนี่ยกูรู้นะอูนี่ดาลมากกว่ากันเลยยกตะกร้าตะเมซีชาพี่เมเลกวยวิญญาณลีนาตุถันเวมองเกดีอูมีบูมีใดกวยใหญ่ทุกที่อ่ะตะบုတ်นี่เนี่ย ခွဲခွာလို့ဖြစ်မနေခြင်းတယ်ဟုတ်ကဲ့ဆိုတော့ဆရာရဲ့ဒါတမန်စင်ပါပဲကျွန်တော်တို့ပြိတ္တတည်အနေနဲ့ဒီသင်းနဲ့ပတ်သက်လို့သိရမယ်အထုပ်ပတ်ပြုတ်ပတ်လို့ပေါ့ဆရာနည်းဖွင့်မအောင်လို့အဲခွဲခွာလို့ဖြစ်မနေခြင်းတယ်သင်းကိုထောင်960ခုနှစ်မှာကျွန်တော်ဒီဆိုခဲ့တာပါဟုတ်ခုနကသင်းနဲ့ခုနှစ်ခွာဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီသင်းကိုကျွန်တော်
လက်ရလေးပါပဲဟုတ်ကဲ့နော်တွေ့နေဝိုင်းကလည်းအဲ့ဒီအချိန်ကတက္ကသိုလ်မောင်တင့်ရွယ်ကသူ့ရဲ့နာမည်နဲ့ဒုတိယအဖွဲ့တစ်ခုလျှောက်ပါတယ်အဲ့ဒီအချိန်ကစပြီးတော့မှတက္ကသိုလ်မောင်တင့်ရွယ်ဒုတိယအဖွဲ့ဆိုပြီးတော့မှအဲ့ဒီသချင်းကိုကျွန်တော်စုပစ်တာပါဩဟုတ်ကဲ့ဆရာနောက်တစ်ခုကလည်းကျွန်တော်က1982ခုနှစ်မှာတာဝန်နေနဲ့မော်လမြိုင်ဒီဂရီကောလိပ်ကိုပြောင်းရတယ်ပြောင်းတော့သူကမင်းကွာတဲ့မင်းအမျိုးသမီးနဲ့ခွဲလာတာပဲတဲ့အဲ့တော့ခွဲခွာလို့ဖြစ်မနေကျင်တယ်လေးဆိုရမှာကွာတဲ့ဟုတ်ကဲ့ဆရာအဲ့ဒီနောက်ကျောင်းလေးနဲ့ကျွန်တော်ဒီသချင်းရေးပေးတာပါဩဆရာတော်လေးအဲ့ဒါနဲ့ဒီသချင်းကိုဆိုပြတာဒါဆိုရင်တော့ဆရာကြီးကျွန်တော်တို့ရဲ့မော်တော်ဘောဆရာကြီးကျွန်တော်တို့ရဲ့ဒါမော်တော်ပဲဒီချင်းကခြေချင်းပြည့်အစ်စ်ပဲဆရာဟုတ်ကဲ့ကဲဆရာကြီးဆရာသူကြည့်ပါတော့ဆရာတော့ဆရာကျွန်တော်ကြည့်ချင်မယ်ချစ်ခြင်းရာတုံးရှင်တပြုံးမြုံနဲ့ရဲ့အမြဲပဲတွေ့တွေ့ခွဲလဲမခွဲနိုင်ပါရဲ့ကြာပြူကြာနီပေါင်းစီမီတွေလူကအဆူဆူစိတ်ရင်းရဲ့ဥွယ်ဆူယူတောင်းကြဘဝတည်းအစဉ်အခက်ခဲတွေ့တွေ့လက်ချင်းရှက်ကားရင်ဆိုင်ဝတ်ပါရဲ့ရန်လေရလိမလားဟိုတချင်းများကိုရလို့တော်များစန္ဒမန်နှမြလွင့်စင်ပြောက်ွယ်ပြည့်ပြဲရလိပြီကွယ်ခွဲခွဲခွာခွာနောက်များမလီလို့တဏှာဆက်ဆက်အသက်နဲ့ချစ်တရဲ့အမြဲတာရဲ့ခွဲခွဲခွာခွာနောက်များမနေလို့ဘူးကွယ်တဏှာဆက်ဆက်အသက်နဲ့ချစ်တရဲ့အမြဲတာရဲ့ဘွေမကွာကဘေးကဘာအားနေခြင်းနဲ့ရဲ့ဒီနေ့နဲ့ဖန်ဆုံတွေ့လိမ့်မယ်စိတ်ကူးမှုရင်အိမ်မက်တွေနဲ့အိမ်မက်တွေအေးပြီးရဲ့ခုတော့ွယ်မောင်တယောက်သေးရဲ့တယောက်သေးရဲ့အမမောက်မတယောက်သေးတာရဲ့မောက်မတယောက်သေးတာရဲ့ဝမ်းနေစွာတော့ခွဲလာကြတော့လေခွဲချောင်းတမိမိမ
ဒီဘက်ခတိပေါ့နိဟုတ်ကဲ့အဲကလေးတွေခတိပါလာတယ်ဆရာရေဟုတ်ကဲ့အဲရာဇဝန်တွေလည်းပြန်ဆိုရဲပေါ့ဆရာရေဟုတ်ကဲ့အဲကလေးတွေခတိပါလာတယ်ဆရာရေအိမ်မက်လာလာမြတ်ပါဆရာဟာဆရာရေအမတန်လည်းဒီဘက်ကြီးဟုတ်ပေါ့နော်ခင်မီးနေသေးတယ်သိချင်းဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကအမတန်ကောင်းပါတယ်ဆရာရေအဲ့ဒါလေးနဲ့ပတ်သက်လို့လည်းသိပြစေဟုတ်ကဲ့သိရဖွေရတယ်အဲဒီတချင်းကကျွ
ရဲ့စာနေရကောင်ကြီးကိတာဒေသကိတာဒေသဒုတိယအဖွဲ့ကထုတ်ပြန်တာဟုတ်ကဲ့ဟုတ်ကဲ့ဒီတာလည်းစာနေရကောင်ကြီးပဲဒီတာဩဒီတကားတော့တွေ့ပြီသူနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကဲဆရာကြီးဆရာဆိုကြည့်ပါဟုတ်ကဲ့ကျွန်တော်ကြည့်ပါမယ်တိနွေမြူတဲ့လာတာညဝဲမမြဲဘူးကိုယ်ရဲ့ဲဝဲ
ီပမာတို့ဤလူပွဲမြေတန်လူနာသည်ရင်တကယ်မုံတိုင်းရဲ့လိုက်ထန်လီချမ်းများရဲ့ယုံကြည်ခြင်းပါတဲ့အခုမှဆန္ဒကြွယ်စေတနာများကရဲ့ဒီမဲများပါပဲညာညာမှာပါသွားမဲ့စီခင်းတဲ့ကိုချစ်သူသရုထပုတ်အနေနဲ့ဆရာရေနှုတ်လေးနှုတ်ဆက်တာပေါ့လေဟုတ်ကဲ့အဲ့ဒီအချင်းလေးအနေနဲ့ကျွန်တော်ဒီအကျဉ်းသားကျေးဇူးပို့ကိုကျွန်တော်ဟုတ်ကဲ့အဲကျွန်တော်တို့ပြန်ပြီးတော့ဆွေးရတိကြမယ်ဆရာဟုတ်ကဲ့ကျွန်တော်သတိထားမိတာဒီတစ်ခုနည်းနည်းပြောပြစီဆရာရေအဲဆရာတချင်းရပေါ့ဒီတချင်းရနော်အဲဒါရဆရာတင်ရဲ့သားဟုတ်ကဲ့မောင်ထွန်းမြင့်ရေးမှသိပါတယ်ဆရာဟုတ်ပါတယ်ခင်ကျွန်တော်ကတော့ဆရာရေဟိုတီးရေးဆိုလိလာရတဲ့ဟိုငယ်စဉ်ဘဝမှာတည်းကွာပေါ့လေကျွန်တော်အမှတ်တရဖြစ်နေတာပါလေဆိုတော့အလဲမှာအောက်ပြန်လေးဝဲတာတခုပါတယ်ဆရာအရှင်သာကြည့်သူမှုဟုတ်ကဲ့ဗျာစင်နာဗျာတန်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 ဆရာအဲ့ညာလေးဆရာရေဆိုဒီလိုဝဲတာလေးကဆရာရေအဲ့ဒီဝင်းကျင်ပါပေါ့လေဆရာအဲ့တချင်းထွက်တဲ့ဝင်းကျင်တော့မှာကျန်တဲ့တချင်းလေးတွေလည်းအဲ့လိုပဲအဲ့လေဝဲကြတယ်ပေါ့ဆရာဟုတ်ကဲ့ဆရာရှိရကြရင်ကြမယ်ဆရာနဲ့ဒီပိုင်းနဲ့ပြင်ပြင်မယ်နောက်ကလိုက်လိုက်မယ်ပေါ့ဆရာရေအဲ့ဒီဝင်းကျင်တစ်ပိုင်းမှာတော့အဲ၃လနှစ်မှာတော့ကြားနေတယ်ဆရာရေကျွန်တော်တို့ဒီဒီကာလာပေါ်ပေါ်လေကာလာပေါ်နေတဲ့ဟိုထဲထဲဝင်ဝင်ရှိတဲ့အချိန်မှာဒါဩဒီလိုတံမှန်ကနေနှစ်ပေါက်ခွဲဟို B flat ကိုဒီလိုပြောင်းတက်ပါလားပေါ့ဩဒီလိုပြောင်းလို့ရပါလားပေါ့ဩပြီးရင်ကြီးတဲ့ပြန်ဝင်ပြီးတော့ကြီးရတရောမလို့သူ့ရဲ့တရားဖြစ်တဲ့ C တဲ့ပြန်ဝင်သွားတယ်ဩဒီလိုငေါ်ကျွလိုက်လုတ်တဲ့ဟာတွေအတန်ရင်လှဲ့တဲ့ဟာတွေရှိပါလားပေါ့ကျွန်တော်မှားပါတယ်ဆရာတချင်ကလည်းအမှန်ကောက်ပါတယ်နောက်မှာပေါ့လေဒါအကူထွင်းမြင်ရေးမှသိပါတယ်ဒါလေးလည်းနည်းသိပြချင်ဆရာရေအဲဒီတချင်လဲ1964ခုနှစ်哦တူအားဒီမှာကျွန်တော်ဆိုခဲ့တာပါဟုတ်ကဲ့ဆရာအဲ့တော့ရေးတာကတော့ဆောစောကျွန်တော်ပြောသလိုပေါ့လေဟိုကျွန်တော်နဲ့တငယ်ချင်းနေပါဗဟမအတူနေခဲ့ကြတဲ့တငယ်ချင်းနေကိုထွန်းမြတ်ဩသာရဆရာတင်တာဟုတ်ကဲ့အတူတူငယ်ပေါင်းကြီးပေါ်တယ်ပေါ့လေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီတချင်းကကျွန်တော်မဆိုခင်မှာဝင်းကျင်မြက်ွယ်မှာစန္ဒမွန်ဆိုတဲ့တချင်းနာမည်နဲ့ဒီတချင်းကိုပဲရှေးတာဗျာဓမ္မကြီးရအေးဆိုခဲ့ဘူးတဲ့ဩတစုံညတော့သူပါပေါ့ဆိုခဲ့ဘူးတဲ့ဟုတ်ကဲ့ဒါနဲ့ဓာပြမရဩဟုတ်ပြီဆရာအဲ့ဒါနဲ့သူကဖုံးမြတ်သိဟုတ်ကဲ့အဲ့ဒီတချင်းကိုကွာတဲ့ဟိုနာမည်ပြောင်းမယ်ကွာတဲ့ဟုတ်ကဲ့အချင်းသာကြီးစုမှုဆိုတဲ့နာမည်နဲ့ဟုတ်ကဲ့ဘောင်းဝင်းဆိုကွာတဲ့ဟုတ်ကဲ့အဲ့ဒါနဲ့ကျွန်တော်ဒီတချင်းကိုဆိုပြစ်တာပါဟုတ်ကဲ့အော်ဆိုတဲ့အဖွဲ့ကလည်းအဲ့ဒီတော့ကတော့ကိုတင်ဝမ်းလည်းကြားမှုမှထင်ပါတယ်ဘဟန်းသားပဲကိုထွန်းအေးလေးဩဟုတ်ကဲ့ဟုတ်ကဲ့အခုမှတန်တန်ဒူရီယာအဖွဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအဖွဲ့ကနေပြီးတော့မှကျွန်တော်တို့လွှင့်တာပါဟုတ်ကဲ့တီးတာကတော့ဟိုစန်းရက်ကိုစင်တောင်းဩတီးတောင်းရဲ့ဖေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒါလေးပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲဆရာရဲ့အမှန်တကောက်ပါလေနော်ကဲဆရာဆိုလဲပါကျွန်တော်လက်တိမယ်ဆရာနော်တို့ဆရာဟုတ်ဆရာလူမြေတောင်စုံစည်းကြရမှာလေဒီစင်တို့ရစ်ပါချီနောင်တန်ရောစင်ကျိုးမြေခိုင်အောင်နေကိုအသေးကဘာမြေတွေ့တာဆန်းရေပမာချေကိုချစ်သူဒါခုနာပျော်မွေ့စေခြင်းမေခင်တွေ့စရာကျင်လည်ရတဲ့ချစ်သူဘဝတွေတန်ဖိုးထားစရာပါမေမပြေမြစ်တာအာအယူအဆတွေနဲ့စပယ်ချစ်တာတူရတယ်လို့အပြုံးရင်ဖလေကနေယုံကြည်ချက်ချင်းဒီနိုင်မှုတွေတူစံဒတူကဒီနာလေမှုရှာဖွေအကျဉ်းသာကြီးမှစေတနာထားတဲ့အတိတရားပါအမေဘဝချင်းရှင်ညရင်အလွာအတွင်းစီမှာမ
ကျွေးပွားပြီမမှန်တော့အခက်ခဲလမ်းတွေတွေ့ပါစေအုံးလေးညနှုတ်မှုခံယူခြင်းနဲ့ပြုံးလျက်အမြဲပင်ရင်ဆိုင်မလဲမြစ်တာချနာရာကဘာမြေအမြတ်ဆုံးဖွေးချကြတဲ့ဝန်ကျင်တွေရဲ့အချင်းနိမုန်းစရာဖန်ဒီခြင်းမို့မြက်ွယ်ပြုကြမယ်မေယေမံကန်ခြင်းရဲ့တစ္ဆာတွေကိုတို့ကဘာမှာပဲ